အပိုင်း16ဒီလိုနဲ့ရက်တွေလတဲ့နှစ်တွေကြာလာတဲ့အခါကျွန်တော်အုံနောက်ကပြက်ချင်ချင်ဖြစ်လာတယ်။အိမ်မက်နဲ့လက်သေးဘောက်ကိုမဝေခွက်တတ်တော့ဘူး။ခေါင်းထဲကစကလုံးတွေကလည်းကျဲတထက်ကျဲလာပါတယ်။မင်းခန့်နေကောင်းမှလှဲလိုက်ပါလား။ငါတို့အပြင်ထွက်လို့ရအောင်။မင်းခန့်မင်းတိုက်ပေါ်ကနေခုံချလိုက်ပါလား။ဘာမှမဖြစ်ဘူးမကြောက်နဲ့။ဒါမှမင်းဆင်းညစ်တာတွေပျောက်သွားမှာ။ကိုမင်းခန့်နွယ်လေးအတိတ်တယောက်လေးစွဲကြိုးစားတည်သွားတာသူ့မျက်နှာကိုကြည့်ရတာငြိမ်းချမ်းနေတာပဲတိလားအိမ်မက်ထက်ကတငယ်ချင်းနေကျွန်တော်ကိုတက်တည်ဖို့အဆက်မပြတ်တိုက်သွန်းလာတယ်ကျွန်တော်အိမ်ရာကနေရုပ်ကနန်းနိုးလာတဲ့အခါမှာကျွန်တော်လက်ထက်မှာဘဲကဘလို့ကြောင်းလာမှမသိတဲ့အသားလီတာတစ်ချောင်းရှောင်နေတယ်တခါတော့ကကြတော့လက်ထက်မှာအသင်ပြင်ပြီးတာကျိုးဝင်းတစ်ခုရှောင်နေတယ်ဝန်သားအစုံမမတ်တရံဝန်သားလျံကိုတဝက်ကြောတပြီးခုံချတော့မလို့အသက်အနေထားနဲ့လေအဲ့ရနိုးလာပူတယ်ကျွန်တော်ထင်တယ်မမေပေးခဲ့တဲ့ဆွဲချိုကတခုခုဖြစ်တော့မယ်ဆိုတိုင်းကျွန်တော်ကိုအိမ်မက်ထဲကနေဆွဲခေါ်ပြီးအပြင်ဘဝကိုပြန်ထည့်လိုက်ပါတယ်မဟုတ်ရင်ကျွန်တော်တနည်းတစ်ပုံနဲ့အသက်ထွက်နေတာကြာပြီတချို့ညတွေမှာကျွန်တော်လုံးဝမအိပ်ဘဲစောင်းကြောက်ထိုင်နေဘူးတယ်နိုင်နိုးဆက်ကို5မိနစ်တစ်ခါမီအောင်စီစဉ်တယ်ဒါပေမဲ့မရဘူးမနဲ့လင်းတော့တမေးလို့အိပ်ပျော်သွားတော့လေအိမ်မဆိုးကပြန်ဝင်လာတယ်။နေနေညညဘာမှမထူဘူး။တစ်စက္ကန့်ပဲအိပ်ပျော်ပျော်တနာရီပဲအိပ်ပျော်ပျော်အတူတူပဲ။အပြင်မှာတမနဲ့လောက်ပဲကြာပေမဲ့အိမ်မထဲမှာကနှစ်ပေါင်းများစွာအချိန်တွေနှိမ့်ချသွားတာ။ဒီစိတ်ပျောက်သွားပြီဆိုတာနဲ့ကျွန်တော်ကိုယ်ထဲကမကောင်းဆိုးရကအပြင်ကိုထွက်ဖို့ကြိုးစားပြန်တယ်။သုံးနှစ်လောက်ကြာလာတော့ကျွန်တော်မခံနိုင်တော့ဘူး။ဘဲကဟာကအစစ်ဘယ်ကအိမ်မလဲမသေးကြတော့ဘူးသကောင်းအောင်အိမ်ထဲကအဖြစ်ပြက်တွေဟာတကယ်ဖြစ်ခဲ့တာရောဟုတ်ရဲ့လားကျွန်တော်ကိုယ်တိုင်ပဲအကုန်လုံးကိုတားလိုက်တာလားတကယ်ဟုတ်မဟုတ်စမ်းကြည့်စရာတစ်ခုပဲရှိတယ်လေဘင်းကစွဲချုပ်ကိုဖြုတ်လိုက်ရုံပဲဒါပေမဲ့ကျွန်တော်ရဲ့စိတ်ကဟိုးအတွင်းတောင်းတနေရာအိမ်မဆိုးတွေလိုက်ဖမ်းလို့မမိတဲ့အမြင့်တနေရာမှာကျွန်တော်ကိုစိုက်ကြည့်နေတဲ့မမမေရဲ့မျက်လုံးနေအဲ့ဒီမျက်လုံးတွေကိုမြင်အောင်လိုက်တိုင်းဒီဖြစ်ဖြစ်ဟာတကယ်ဖြစ်ခဲ့တာပါလားဆိုတော့ယုံကြည်ချက်ကပြန်လင်းလက်တော့ပါလာတယ်ကျွန်တော်ကိုယ်တည်းကိုခေါင်းအားအနေငယ်ဝင်လာတယ်နောက်တစ်ရက်နှစ်ရက်အသက်ဆက်ရှင်ဖို့တောင်းအားတစိမ့်တလေပေါ်လာတယ်စွဲချိုးကိုဆက်ဆွဲထားဖို့ဆန္ဒတွေပြန်လည်ပြင်းထန်လာပါတယ်တာဝန်ယူတတ်ဖို့လိုတယ်ဆိုတော့သူ့ရဲ့စကားမမမီကျွန်တော်ရဲ့နောက်ဆုံးမျှော်လင့်ချက်1998-99ခုနှစ်လောက်မှာကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်မိတဲ့နီးနဲ့မဆိုမမမေကိုတွေ့အောင်ရှာမယ်ကျွန်တော်ရဲ့စိတ်ဓာတ်ဘလောက်ပဲခိုင်မာလာသည်ဖြစ်စေဒီမကောင်းစွာကမရမကအပြင်ကိုဖောက်တတ်တော့မှထေချတယ်ကျွန်တော်တတိတစ်ချက်အလို့ကိုယ့်အသက်ကိုနှုတ်ယူပြလိုက်တဲ့အချိန်မှာဒီမကောင်းစွာအပြင်ကိုခုံထွက်သွားရင်ရန်ကုန်နေရာမြို့မှာဒီမကောင်းစွာပြန်ပွားသွားရင်ကျွန်တော်တွေးတော့မတွေ့ရဘူးပြီးတော့ကျွန်တော်ကိုယ်ထဲမှာပိတ်မိနေတဲ့ကျွန်တော်တငယ်ချင်းနေနောင်တမလုံးဆိုတာကိုကျွန်တော်ယုံလာလေတော့မဟုတ်ဘူးဒါပေမဲ့ဝိညာဉ်ဆိုတာများတကယ်ရှိခဲ့ရင်သူတို့ရဲ့ဝိညာဉ်တွေအနာယူအိပ်စက်နိုင်မယ်မထင်ဘူးဒီမကောင်းစွာရဲ့တိမ့်ပိုင်းမှုအောက်မှာသူတို့ရဲ့ဝိညာဉ်တွေရာသပန်အချင်းကြောက်သွားခဲ့တယ်ဆိုရင်ဘလို့လုံးမလဲမမမေကိုရှာမယ်ဆိုတာပြောရတာတော့လွယ်တယ်တကယ်တမ်းကျတော့ကော်ရုပ်ပုံနဲ့ကြားတဲ့အထက်တော့ရှာရခက်နေပါတယ်သူဘယ်ကလာတယ်လဲကျွန်တော်မသိသလိုဘဲကိုထွက်သွားမှန်းလဲကျွန်တော်မသိဘူးမမမေဆိုတဲ့နမေတော်နမေရင်ဟုတ်ရလားမသိကြပြီးတော့ကျွန်တော်မှာငွေကြေးကအကန့်တန်တယ်လေအဖေးစီစဉ်ပေးခဲ့လို့လာစင်ပတ်စံလေးတွေတော့ယာနေပါတယ်ဒါပေမဲ့ဒါတွေကလည်းစားလို့တော့လို့ယာယုံမယ်သကွာချမ်းကိုရောင်းဖို့ဆိုတာစိတ်ကူးတဲ့တော့ထဲမစင်စားရဘူးရောင်းလဲဘသူမှဝယ်မယ်မထင်ဒီတော့ကျွန်တော်ဖြစ်တဲ့နီးနဲ့တတ်နိုင်တဲ့နီးလန်နဲ့မမမေကိုလာရှာရတယ်ဘလို့ရှာတယ်ရှင်းပြပါတယ်ဟိုးရမှာတော့ဟိုးမကောင်းဆိုးရလို့လို့တရဲလို့လို့တွေ့တယ်ဆိုတော့တရင်ကိုကြားလာနဲ့ကျွန်တော်ကြောပွေးပြင်းလိုင်းကားပေါ်တက်လိုက်အဲ့ဒီရွာကိုသွားမမမေများရောက်လာမလားဒါပဲပေါ့ဒါပဲလို့လို့ရှာတာလေဒါပေမဲ့ငွေကြီးအခက်ခဲကြောင့်ကျွန်တော်ခီးတွေကတိမ်မတွင်ဘူးတခါတလေပတ်စံပြတ်သွားရင်ရောက်တဲ့နေရာမှာရားနဲ့လောက်ကိုခဏဝင်လို့တယ်ပတ်စံပြန်ရှိလာပြီဆိုရင်လည်းခီးပြန်ဆက်တယ်ဘန်းကလွှဲပေးတဲ့ငွေကလည်းခီးစိမ့်နဲ့တင်ကုန်တာပဲရဲတော့ရရတယ်ဗျ
အဲ့လိုသွားနေလာနေရင်တနည်းလောက်အကြာမှာကျွန်တော်ကိုကျွန်တော်ငါတစ်ချိန်လုံးကတထေးသားဖြစ်ခဲ့တယ်ဆိုတော့မေ့သွားတယ်။ဒီလိုခရီးတွေပတ်နေတာတော့တခုတော့ကောင်းပါတယ်။ကျွန်တော်တဲ့ကိုခဏလောက်ထားခဲ့လို့ရပါတယ်။ကျွန်တော်ကိုတရေခံဖြစ်မြင်ကြတဲ့မျိုးလုံးနေနဲ့ဝေးရကိုရှောင်ပြေးခွင့်ရတယ်။အိမ်မဆိုးတွေကတော့နောက်ကနေထိုက်ချက်မကွာလိုင်းနေတုံးပါပဲ။မျိုးလုံးမှိတ်လိုက်တိုင်းနီလန်းပေါင်းဆိုတဲ့နှိမ့်ဆက်နေတော့ပဲ။အိမ်မထဲကအတန်နေကျဲတထက်ကျေလာတယ်။အိမ်မထဲကမျက်နာတွေစိုးတထက်ဆိုလာတယ်။ဒီလိုနဲ့ဆယ်နှစ်နေပါကြာသွားတယ်။ရွာပေါင်းများစွာမြို့ပေါင်းများစွာကိုကျွန်တော်ရောက်ခဲ့တယ်။မမမေကိုမတွေ့ဘူး။မကောင်းစိုးရွားနေသူတဲ့အရာအစနာတော့မရှိဘူး။ကျွန်တော်ပြောသလိုပဲတကယ်ရှာရင်မရှိတော့ဘူးဆိုတာသိမ့်မနဲ့။ခန္ဓာကိုယ်ထဲမှာမကောင်းစိုးရွားကောင်ကိုတဲပို့ရင်နောက်ထပ်မကောင်းစိုးရွားတွေကိုလိုက်ရှာနေရတဲ့ကျွန်တော်ဖြစ်တဖြည်းဖြည်းနဲ့ကျွန်တော်အာရုံစပြူလာတယ်။ကျွန်တော်ဘွားတွေကအပြေးပိုင်ထွက်သွားပြီးလို့ယူဆရတဲ့မမမင်းသူ့ကိုတွေ့ဖို့မျောလင်းချက်သေးပါသရပါပြီးပျောက်ွယ်ချင်လာပါတယ်။မြမပြီးမြောက်ပိုင်းမြို့သေးသေးလေးတစ်ခုမှာနောက်ဆုံးကျွန်တော်အခြေချနေဖို့ဆုံးဖြတ်လိုက်ပါတယ်။ရရလို့ဝင်လုံးမယ်ဆက်မရှာနိုင်တော့ဘူး။ဒီမျိုးပါပဲငါသေးသွားရင်လည်းသေပါစေတော့ဤကဲ့သို့ဆိုပြီးစိတ်လျှော့လိုက်ပါတယ်။အဲဒီတုန်းကကျွန်တော်ပုံစံကိုကျွန်တော်အဖေတရားကပြန်ထပြီးလာကြည့်ရင်တော့မှတ်မိမယ်မထင်ဘူး။သပိန်နေဗုဒ္ဓဖြစ်နေပြီးလူကလည်းပိန်လီ၆ကန်နေပြီ။ဘန်းကပုံမှန်လွှဲနေတဲ့ပတ်စံကိုသွားမထုတ်ချင်တော့တဲ့အထိစိတ်တက်ကလည်းကြာနေပြီ။ကျွန်တော်ဆိုင်းဆိုင်မှာအကူအဖြစ်အလုပ်ဝင်လုပ်တယ်။တတ်နိုင်သလောက်အာရဖြစ်အောင်စားတယ်။မတော်တဆဖျားနာအပြည့်ပြီးတည်သွားရင်တော့အကုန်ဒုက္ခရောက်ကုန်မယ်လေစိတ်တက်ကြတယ်တည်ရှင်နေဒါပေမဲ့တည်ခွင့်မရှိတဲ့အတွက်ကျမ်းမောင်စူးစမ်းနေရတာရေစရာကြီးဆိုင်းမအလုံးလုံးနေရင်ကျွန်တော်စိတ်တွေနည်းနည်းလေးတော့တည်ငြိမ်လာတယ်ပုံမှန်လှုပ်လှုပ်ချင်းရဲ့အကျိုးကျေးဇူးလို့ပြောလို့ရမလားအိမ်မက်တွေကဇက်တိုင်းမတ်နေတော့ပဲဒါပေမဲ့နိုးထနေတဲ့အချိန်တွေမှာကျွန်တော်စိတ်တက်ကအရင်လောက်မဆုတ်ပြတ်တော့ဘူးမိမိကိုယ်ကိုလည်းတက်နိုင်တဲ့လောက်တန်တန်ပြန်ပြန်ဖြစ်အောင်ပြန်လဲပြုပြင်လာနိုင်တယ်။သပိန်တွေဘာတွေညက်မိုးဆွေတွေဘာတွေရိပ်ပေါ်လီ။ငါးနေလောက်ကြာသွားတော့ကျွန်တော်သတိထားမိတာတခုရှိတယ်။အဲ့ဒီအချိန်မှာကျွန်တော်အသက်30ကျော်နေပြီ။ဒါပေမဲ့အသက်20ကျော်ကျော်တုန်းကရုပ်ရည်အတိုင်းကဒီအတိုင်းပဲပြောင်းလဲမလာဘူး၊ရက်မလာဘူး။အရွယ်နဲ့မလိုက်အောင်ငယ်နေတဲ့မလား။ကျွန်တော်သတိရသွားတယ်။ကျွန်တော်မှတ်မိနေတယ်။အဲ့ဒီနေ့ကမှန်ရှိမှာကိုယ့်ကိုထိုင်းကြည့်ရင်ကျွန်တော်ငိုရမလို့ရရမလို့ဖြစ်နေတာမသေးတဲ့ပြင်အသက်တောင်ပိုရှင်နေပါလားအသက်ကြီးလာတာဆိုလို့ကျွန်တော်မျက်လုံးတွေပဲရှိမယ်မျက်ဝန်းတွေထဲကိုစကြည့်ရင်နှစ်ပေါင်းများစွာရှင်သန်ပြီးသားအဖိုးတယောက်လိုဦးစားနေတယ်ရောဂီကတော့ပြောင်းမလာဘူးဒီမကောင်းဆုံးအကိုနောက်ထပ်နှစ်ပေါင်းများစွာတဲဆောင်ထားရအောင်ပါလားနှစ်50လားနှစ်100လားကဘာဆုံးတဲ့အထီလားဒီအိမ်မက်ဆိုးတွေကရာသပံရှိနေတော့မလားကျွန်တော်အဲ့ဒီမျိုးလေးကိုနှုတ်ဆက်ပြီးရန်ကုန်ကိုရောက်လာတော့2015ခုနှစ်ရာရာပြောင်းလဲကာစားအချိန်အင်တာနက်တွေဆိုရှယ်မီဒီယာတွေတောင်းတုံးဖျားဖျားပေါ်ပွားလာတဲ့အချိန်အဲ့ဒီမှာကျွန်တော်ရဲ့မမမေယောဂါပြန်ထလာတယ်အင်တာနက်ပေါ်မှာကြားသမျှကောလာဟလသတင်းတွေကိုကျွန်တော်လိုက်ဖတ်တယ်တဘာဝလုံးဖျက်တွေတွေ့ပြီးဟေးဆိုတာနဲ့ကျွန်တော်အသေးစိတ်လိုက်စုံစမ်းတယ်သတင်းရတဲ့နေရာတွေကိုမှတ်ထားတယ်ဒါပေမဲ့တနေ့နှနေ့လောက်ကြာတော့ကျွန်တော်လက်လျှော့လိုက်ရပြန်တယ်။ online ပေါ်ကရုံတန်းသတင်းတွေက live ဖတ်လို့မကုန်အောင်များနေတာကို2019ခုနှစ်ဒီဇင်ဘာလကျွန်တော်အိမ်ရောက်ဝင်သွားတော့ရန်ကုန်မြို့ရဲကတိုက်ခန်းကတ်ဆော့ဆော့လေးတစ်ခုရဲ့အိမ်ခန်းထဲမှာကျွန်တော်နိုးလာတော့အမြန်ကားပေါ်မှာရောင်နေတယ်။အမြန်ကားကဘဲကိုဥတီနေတယ်ခမားတီမှာပါ။သကွာလမ်းခွဲမှာဆင်းမယ်လို့ပြောပြီးကျွန်တော်ကိုယ်တိုင်တက်လိုက်လာတဲ့ကားဆရာအိမ်မုံဆုံးပွားဖြစ်နေတဲ့ကျွန်တော်ကိုရှင်ပြတယ်ဒီမကောင်းဆိုးရွားကကျွန်တော်ခန္ဓာကိုယ်ကိုတစားတက်တစားသိမ့်ပိုင်နေပြီကျွန်တော်ကိုသကဝါကိုပြန်ခေါ်သွားချင်နေပြီဘာလို့လဲကျွန်တော်မသိအဲ့ဒီမြေကိုပြန်ရောက်ရင်သူကျွန်တော်ကိုယ်ထဲကနေဖောက်ထွက်ဖို့အင်အားတွေများပိုကောင်းလာမလားကျွန်တော်မသိကြဘူးသိကြတာကတော့ကျွန်တော်ကိုကျွန်တော်ပိုတတိထားမှဖြစ်တော့မယ်ဆိုတာပဲနောက်ထပ်နှစ်နှစ်သုံးနှစ်ထပ်ကြာသွားတယ်မေးရတဲ့ညာပေါင်းထောင်နဲ့ချီပြီးဖျက်သန်းခဲ့ရင်ကျွန်တော်အဖေတတ်မှတ်ခဲ့တဲ့နေ့ကိုရောက်လာတယ်။ကျွန်တော်ရဲ့ခက်ရရဲ့ဗန်းစင်းတဲ့ကိုငွေရည်အလုံးရင်းနဲ့ဝင်လာတယ်။
ဘယ်ကဘလို့တရင်ကြသွားတယ်လဲမသိဘူးကျွန်တော်နဲ့အတူအလုံးလုံးချင်းတဲ့သူတွေနေချင်းညာချင်းကျွန်တော်တိုက်ခန်းကားကိုလာခေါ်ကြတယ်အဲ့ဒီမှာမမမေကိုမယမကလိုက်ရှာဖို့ကျွန်တော်ထပ်ပြီးဆုံးဖြတ်ချက်ချလိုက်ပြန်တယ်လက်ထဲမှာရောက်နေတဲ့ငွေတွေနဲ့ကုမ္ပဏီတစ်ခုလောက်ထောင်းတယ်လူတွေရဲ့မျိုးလုံးတစ်ယောက်ကိုကျွန်တော်ပြန်အောင်လာခဲ့တယ်ဒါပေမဲ့ကျွန်တော်ခရုမဆိုင်ပါဘူးသူတို့ဘာသာသူတို့ထင်ကြရထင်ပါစေအရေးမကြီးဘူးကျွန်တော်ကုမ္ပဏီကဘာလုပ်လို့တလဲမမေ့နဲ့ကျွန်တော်မသိဘူးသွင်းကုန်ထုတ်ကုန်လို့ပြောတာပဲအလုံးနဲ့ပတ်သက်တဲ့မြာဝန်ထမ်းတွေကိုအကုန်လွှဲပေးလိုက်တာကျွန်တော်ဘာမှမလုပ်ဘူးပတ်စံတွေဘလောက်ကုန်သွားတယ်လဲကျွန်တော်မမှတ်မိဘူးပတ်စံဆိုတာကျွန်တော်အတွက်ဘာမှအရေးမကြီးတော့ဘူးမဟုတ်လားကျွန်တော်လှုပ်ချင်တာတစ်ခုပဲရှိတယ်ငွေလိုနေတဲ့ခက်ရွက်ရွက်လူငယ်တွေကိုငားတယ်ကျွန်တော်မှတ်ထားတဲ့နေရာတွေကိုဖြန့်ခွဲပြီးလှုပ်တယ်သူတို့ကိုမမမေရဲ့နာမည်ကိုတော့ပြောမပြဘူးဒီနေရာတွေမှာဒီအသက်ရတော့ရှိမဲ့အမျိုးသမီးတယောက်အဝင်ထွက်လို့သလားမြို့ကန်ရွာကနေနဲ့စကားပြောသွားသလားမမမေကအဲ့ဒီချိန်မှာအသက်50နာကန်နေရောပေါ့အရင်လိုဂျင်းမောင်မီနဲ့ဂျင်းချက်ကဝိတေးသလားကျွန်တော်မသိဘူးဒါပေမဲ့သူ့ပုံစံကတခါတွေ့ရင်မမေ့မဲ့ပုံစံမျိုးဆိုတာတော့သိကြတယ်အဲ့တော့ပြီးတာနဲ့ကျွန်တော်မမမေရဲ့တရင်ကိုထိုင်ပြီးစောင့်နေပါတယ်ကုမ္ပဏီထောင်ပြီးမကြခင်လွန်ခဲ့တဲ့3လကျော်ကျော်လောက်မှာကျွန်တော်စီကိုတရင်တစ်ခုဝင်လာတယ်ရှမ်းပြည်ဘက်မှာမူရောဆိုတဲ့ရွာတစ်ခုမှာကျွန်တော်ပြောပြထားတဲ့ပုံစံနဲ့စင်သူတဲ့အမျိုးသမီးတယောက်ရှောင်းနေတယ်မူရောရွာအကြောင်းကိုကျွန်တော်မှတ်စုတွေထဲမှာချက်ချင်းပြန်ရှာတယ်မူရောရွာကရှမ်းပြည်တောင်ပိုင်းမှာရှိတဲ့ခက်သေးသေးရွာလေးတစ်ခုအင်ဂျီ40ကျော်စိုက်ပျိုးရေးရွာလေးအဲ့ဒီရွာမှာမွေးကင်းစကလေးတွေပျောက်သွားတာ3ယောက်ရှိပြီလို့တရင်ရထားတယ်မလို့ချင်းလို့စွန့်ပြစ်လိုက်ပြီးတော့မှကလေးတွေပျောက်သွားတယ်လို့ဘာလို့လို့နဲ့ညံစင်တာလို့လဲလူတွေကထင်ကြီးပေးကြတယ်ဘလို့ပဲပြောပြောဒီတရင်ဟာအနည်း20အတွင်းမှာကျွန်တော်အတွက်စိတ်လို့ရှားဖို့အကောင်းဆုံးဖြစ်နေတာတော့အမှန်ပဲကျွန်တော်ချက်ချင်းပဲမူရောရွာကိုခရီးထွက်ဖို့ပြင်ဆင်နေအခန်း30သူစားလွယ်မင်းကန်တို့မျိုးလုံးတွေကိုတေးချာသတိထားပြီးကျင်နေမိတယ်။သူရော့ရီကအသက်ရွယ်နဲ့မလိုက်အောင်နုပြိုနေပေမဲ့သူမျိုးလုံးတွေကတော့အဖိုးကြီးတယောက်လိုအိုမင်းနေတာတော့အမှန်ပဲ။ဒုက္ခပေါင်းစုံတွေ့ကြုံခဲ့ရတဲ့မျိုးလုံးမျိုး၊လောကရန်ကိုအနှစ်တရာလောက်ခံခဲ့ရတဲ့အကြည့်မျိုး။အင်းလင်အနှစ်20လောက်အိမ်မက်ဆိုးတွေဇက်တိုက်မှတ်စိတ်ရောဂါဝေဒနာကိုတရောင်တည်းကြိတ်ခံစားနေရမှာတော့ဒီလောက်တော့ရှိမှာပေါ့။သူစားလွင်တွေ့လိုက်ပါတယ်စကားဝါမတော့ကမမမေကအတန်30ကျော်မဟုတ်လားရှင်မမမေကိုသွားတွေ့မလို့လိုက်တွားတဲ့အချိန်ကအနည်း20ကျော်ကြာသွားပြီလေသူ့အသက်က50ကျော်ရော့ပေါ့အသက်50အထိအဲ့ဒီလုံးတွေလုံးနေရဆိုတာဖြစ်နိုင်ပါမလားသူစားလွင်ကမေးလိုက်ပါတယ်အသက်50မကလို့80လဲသူကတော့ဆက်လုံးမဲ့ပုံစံပဲပြီးတော့ဒီလိုလိုမျိုးပင်စင်ယူရတဲ့အသက်အရွယ်မရှိတော့ဘူးတဲ့နဲ့ဟုတ်တယ်မို့လားမိန်းကန်သူကပြန်ဖြေတယ်ကျမဘဲတည်မလဲခမားဆိုရင်ဘယ်ပြဲလောက်ထိအလုံးလုံးမဲ့စိတ်ကူးထားတယ်မတူစားလုံးနိုင်သေးတဲ့အရွယ်ထိပေါ့အတိကျတော့ဘယ်ပြောလို့ရမလဲရှင်ဆိုရင်ဘယ်အချိန်မှအနားယူမလဲသူစားလွင်ကပြန်မေးလိုက်တယ်မိန်းကန်သူကသူစားလွင်အမေးကိုမဖြေဘဲမျက်နှာနည်းနည်းနှွမ်းသွားတယ်ဘာလဲဒီလူမှကုလိုများတဲ့ဇောကတွေပါတယ်များရှိနေသလားငါနဲ့စကားပြောပြရင်သူ့ကိုသူများတတ်သေးတော့မလားသူစားလွင်ရောက်တဲ့ရရားတွေတွေးမိသွားတယ်ဖះဖះအဲ့လိုဆိုရင်တော့ဒီယုံအနီးနားတဝိုက်မှာမလုပ်ပါစေနဲ့ဘာတွေတွေးနေတာလဲဗျဘာမှမဟုတ်ပါဘူးဒါနဲ့ခမားပွဲရတော့ဘာနဲ့ရတယ်လဲမင်းကန်သူကစိုင်းမစင်ဘုံမစင်မေးလိုက်တယ်မြန်မာစာနဲ့သူစားလွင်ပြောလိုက်ပြီးကမှဒီလူငါနော်ကြောင့်ကိုထက်အင်းနေပြန်ပြီဤကဲ့သို့ဆိုပြီးတတိအနေထားဖြစ်သွားတယ်။ဟောခမရတော်တာတော့တော်တော်တော်တာပဲဗျ။ကိုတူးကိုချွန်ဒီလူဖြစ်လာဖို့ဆိုတာလွယ်တာမဟုတ်ဘူးဗျ။ဘာလို့ဒီလောက်ကူမှရွေးလို့ဖြစ်တာလဲ။ငှူခွေးတွေကိုစိတ်ဝင်စားတာလား။ဟင်ကျမအလုံးစားဝင်တော့ကတိဖြတ်အနေနဲ့အလုံးဝင်တာပြီးတော့မှတရင်နောက်ဘက်ကိုကူးလာတာဒီလိုပဲဆက်လို့ဖြစ်သွားတာပါပဲ။ကျမလည်းတေးချားတော့မပြောတတ်ဘူးသူစားလွင်စကားကိုဖျက်ချလိုက်တယ်ကျွန်တော်လေခမားကိုဝန်ခံစရာတစ်ခုရှိတယ်ဗျ
မိကန်တို့ကပြောပြီးကိုကိုရှေ့ကိုခိုင်းလာတယ်။နွားနေတဲ့သူ့မျက်နှာမှာတောင်းမှန်တဲ့ရိပ်ရောင်တွေထက်လွန်းသွားပါတယ်။ဘာလဲ?ခမည်းကိုခေါ်တွေ့တာခမည်းဆောင်းမကိုဖမ်းမိလို့မဟုတ်ဘူးဗျ။မိကန်တို့ကပြောတယ်။ဆောင်းမကိုဖမ်းလိုက်တာတော့တကယ်ပါ။တကယ်လဲသဘောကျပါတယ်။ဒါပေမဲ့ခမည်းနဲ့တွေ့ရတဲ့အကြောင်းရင်းနောက်တစ်ခုရှိနေတယ်။ကျမတီးပြီးသားပါ။ရှင်စကားတွေကအလိညာနေပါနေတယ်ဆိုတာလေရှင်မလို့ကျမကိုခေါ်တွေ့တာလဲဘာလို့ကျင်တာလဲသူစားလွင်ပြလိုက်ပါတယ်ဒေါသစိတ်ထက်စိတ်ကုံစိတ်ပြတဲ့စိတ်ကသူစားလွင်ရဲ့ရှင်ထဲမှာပိုးများနေပါတယ်လိုချင်ုံလေမိခင်တို့တဲ့စိတ်ဝင်စားခြင်းဇကဝမှုကိုသူစားလွင်တွေးနေပြီတဲ့ဒီဇလန်းပြီးရင်ပြောပြပါမယ်လို့ကျွန်တော်ဂရီပေးထားတယ်မို့လားဒါပေမဲ့အဲ့လိုပြောလိုက်တဲ့အခါခမားကျွန်တော်ကိုတော်တော်မုန်းသွားမှာရှင်ကိုကျမမုန်းစရာအကြောင်းလည်းမရှိဘူးမုန်းရလောက်အောင်လည်းရှင်နဲ့ကျမမရင်နေဘူးကျွန်တော်စိတ်ထဲမှာတော့ခမားကိုလိုလိုရင်းနေနေတယ်တကယ်ဟိုတော်ဆက်မှာရှင်ဇလန်းကိုဆက်တော့မနက်၄နာရီထိုးတော့မယ်ကျမကမိန်ကလေးဆိုတာလည်းတတိယအိုနည်းနည်းပါပါအာမနာတတ်ဘူးလားမိန်ကန်တို့ကလမ်းမကိုလေထဲမှာမြောက်ရင်အရှုံးပေးတဲ့ပုံစံလုပ်ပြတယ် sorry ကျွန်တော်ဆက်ပြောမယ်မမမေမူရောရွာမှာရောက်နေတဲ့ဆိုတော့တရင်တဲ့ကြားတာနဲ့ကျွန်တော်ချက်ချင်းထလိုက်သွားတယ်အခန်း30မူရောကသကောဝါရာနဲ့တခြားစီပြသကောဝါကဖုံလူစုတ်ပြတ်တလောက်မူရောကတော့အေးစိမ့်တာရတယ်ရွာတစ်ဝိုက်မှာတစ်ပေနဲ့အများကြီးစိုက်ထားတယ်အိမ်လေးတွေကလည်းချစ်စရာသေးသေးပူပူလေးတွေလူတွေကလည်းအေးစစ်စစ်ပျော်ရွှင်နေကြတဲ့သူတွေရွာကိုရောက်ရောက်ချင်းကျွန်တော်ဇဝေးဇဝါတောင်ဖြစ်သွားတယ်ဒီလိုနေရာနဲ့မမမေနဲ့ပါဆိုင်တယ်ဟုတ်မဟုတ်ပါမလားဟိုကောင်နေတရေမကြီးပြေးလိုက်တာလားမမမေပုံစံနဲ့ခက်စင်စင်တူတဲ့အမျိုးသမီးတစ်ယောက်ကိုတွေးလိုက်တာများလားဒါပေမဲ့ရွာတကအိမ်နှိမ်၃ရင်လောက်ကိုပတ်မေးလိုက်တော့အဲ့ဒီအမျိုးသမီးဟာမမမေဆိုတာပိုသေးချာသွားတယ်ရွာသားတွေရဲ့စကားအရသူတို့ရွာကိုလာပြီးတဲဝင်သိမ်းထွက်မေးခွန်းတွေလာမေးသွားတဲ့အမျိုးသမီးကဆိုင်ငယ်နဲ့လာတယ်ဂျင်းမောင်မီနဲ့ဂျင်းဂျက်ကတ်ဝေထားတယ်သပင်ကိုနောက်လန်စီထားတယ်အသက်ရွေးနဲ့မလိုက်အောင်ဖြက်လက်တံပါတယ်ပြီးတော့စကားပြောတဲ့အခါလေးတန်းမမဆက်ဆက်ပြက်ပြက်သားသားပြောရတယ်မမမေဆိုတာတေးချာသွားတာနဲ့ကျွန်တော်ယင်ကစဲကျော်တက်လေးတယောက်လိုတစ်ဖြက်ဖြက်ခုံသွားတယ်နှစ်ပေါင်း20လီအနည်း20လောက်ခြေရာဖြောက်သွားခဲ့တယ်သူရွာထဲမှာပြက်နေတဲ့ကောလာဟာတာတွေကိုကျွန်တော်အသေးစားစုံစမ်းကြည့်တယ်။ဒီတစ်နှစ်ထဲမှာတင်ဒီရောက်မှာငွေကင်းစကလေး၃ယောက်ပျော်သွားတယ်။ကလေးခိုးတဲ့အဖွဲတွေလက်ချက်လားဆိုတော့ရဲတွေလိုက်စုံစမ်းတော့ဘာသဲလွန်စားမှမရဘူး။အခုလိုအစွန်ပြားရွာကလေးမှာလာခိုးရအောင်လဲအတိတ်ပဲမရှိဘူး။လွန်ခဲ့တဲ့နှစ်သေးတုန်းကဒီလိုအဖြစ်မျိုးမဖြစ်ခဲ့ဘူးတဲ့။ဒီနေ့ထဲမှာဘာတွေများထူးထူးခြားခြားဖြစ်သွားသေးတယ်လေလို့ကျွန်တော်မေးလိုက်တော့ရနောက်ဘက်တော့ကိုရှင်းနဲ့ရေရင်းပြက်ကြီးတစ်ခုတွေ့တဲ့အကြောင်းအဲ့ဒီရေရင်းပြက်ကြီးပေါ်လာပြီးကလေးကခလေးတွေစာပြီးပြောက်တာပဲဆိုပြီးရွာသားတွေကယုံကြည်ချတဲ့အကြောင်းအခုဆိုအဲ့ဒီတော့ကိုဘသူမှမသွားရတော့တဲ့အကြောင်းသိရတယ်။ရဲတပ်ဖွဲ့တွေကိုယ်တိုင်လည်းအဲ့ဒီရေရင်းနဲ့ကိုစင်းကြည့်ပြီးပြီဆိုတာလည်းသိရတယ်။ဘာမှမတွေ့ရပဲရေပုတ်ရေစိုးတွေပဲရှိတယ်။အဲ့ဒီမှာကျွန်တော်သိလိုက်ပြီးမမမေအဲ့ဒီရဲရင်ကိုသွားကြည့်မှတေချာတယ်။သူ့ရဲ့ခြေရလက်ရတွေကိုတွေ့ချင်ရင်အဲ့ဒီနေရာမှာသွားရှာရမယ်။ကျွန်တော်ကားကိုရွာထဲအင်းအိမ်ရှိမှခဏထားခဲ့ပြီးတောဘက်ကိုဝတီတယ်။လမ်းမြောက်ခုံမလို့အကူကြီးတောင်းတယ်။ဘသူမှမလိုက်ရဲချဘူး။ဒါနဲ့ကျွန်တော်လည်းတယောက်ထဲထွက်လာခဲ့တယ်။တောအဆက်ကိုရောက်တော့နေလေ၃နိုင်ကျော်ကျော်လောက်ရှိရောပေါ့။မူရောရွာရဲ့တာယာမှုကြောင့်အပူရှင်ကိုမခံစားရပေမဲ့ကျွန်တော်ရဲ့ဇကဝါတွေ့ကြုံတွေကတောင်းနဲ့နီလာရာနဲ့မြလူတွေကိုတတိတိဖြစ်အောင်ချောင်းလန့်နေပါတယ်။ရွာထဲကလူတွေလမ်းပြလိုက်တဲ့အတိုင်းကျွန်တော်တောလန့်ကိုရှာရင်ရေရင်းပြတွေ့တဲ့နေရာကိုဆက်လျှောက်သွားပါတယ်။တောထဲမှာကျွန်တော်အပြင်တခြားလူသူမရှိပါ။မိနစ်20ကျော်ကျော်လောက်လမ်းပြောင်းနေပြီးတော့မှနောက်ဆုံးမှရေရင်းပြကြီးကိုရှာတွေ့သွားတယ်။တောထဲကရေရင်းပြရဲ့မြင်ကွင်းကစေကူးရင်တဲ့ပကြီးကားတစ်ချမ်းနဲ့တောင်တူနေတယ်။တစ်ပိနေချာကထိုးဆင်းလာတဲ့အလင်းသားတွေရောက်မှာရင်းကြီးအလူးလူးနဲ့ရေရင်းကောင်မောင်တွေကစိမ့်လက်နေပါတယ်။
အိုးချတီတော်များများကကွာကျနေပါပြီ။အထက်ကထွက်နေတဲ့နွေမင်းတော်တော်တော်လေးထူထပ်နေပြီ။ကျွန်တော်ရေရင်နာကိုမရေတရေလှမ်းသွားပြီးပဝင်းကျင်ကိုလေလာတယ်။မမမေရဲ့ခြေရလက်ရဘာများတွေ့ရမလဲ။ရေရင်နှခန်းကိုရောက်တဲ့အထိရေရင်ပပလည်းမှာဘာမှမတွေ့ရဘူး။ရေတံမှုခုနေဘီယာဘူးအလွတ်တွေတော့တွေ့တယ်။ရွာသားတွေကတချို့တောက်စားပြီးပြစ်ထားခဲ့တယ်ထင်ပါတယ်ရေတံမှုတွေကပြစ်ထားတာကြားသွားလို့အထက်ကရေတွေနောက်ပြီးလောက်တွေတောင်ဝင်နေပါပြီကျွန်တော်ရေတွေနှကန်းကိုလက်နဲ့ကင်တယ်အောက်ကိုငုံကြည့်လိုက်တယ်ရေတွေကဘေး20ကျော်ကျော်လောက်တော့နက်လိမ့်မယ်အောက်မှာအိုင်ထုတ်နေတဲ့ရေညင်းညစ်တွေကလွှဲရင်ဘာမှမရှိဘူးမင်းခတ်တို့နောက်ကထွက်လာတဲ့မမမေရဲ့အတန်းကျွန်တော်နောက်လဲကြည့်လိုက်ပါတယ်ဇယားဆိုတဲ့ယာကလူတိုင်းကိုတိုက်စားချိန်မုန်းတမန်ကျွန်တော်နားလဲပါတယ်ကိုကိုတိုင်းကသကောင်းအကျိုးနဲ့အသက်ကြီးမလာပေမဲ့ကျွန်တော်ပဝင်းကျင်ကလူတွေတဖြည်းဖြည်းအိုမင်းလာတာကိုကျွန်တော်သတိထားမိလာပါတယ်ဒါပေမဲ့ဒီလောကမှာရှိတဲ့သူတွေအားလုံးနဲ့မှာမမမေတယောက်ကိုတော့ဇယားနဲ့ကျွန်တော်တွဲမြင်လို့မရဘူးဒါကြောင့်လဲမမမေရဲ့မျက်နှာကိုမြင်လိုက်တော့ကျွန်တော်ရင်ထဲမှာနေငနေဖြစ်သွားတယ်ကျွန်တော်ကိုမတ်တရက်လမ်းပိုက်ပြီးကြည့်နေတဲ့မမမေသူရဲ့ကိုလုံးကိုဟန်ကတော့တိတ်မတိတာလားဘူးဝါလဲဝါမလားတလို့ပိန်လဲပိန်မသွားဘူးကြစ်လက်တောင်းတင်နေတယ်ဂျင်းမောင်းမိခက်ချက်ချက်ထဲမှာသူ့ခန္ဓာကိုယ်ကကျမ်းမာတန်ဆွမ်းနေတော့မှာပဲဒါပေမဲ့မမမေရဲ့မျက်နှာကထင်ရှားနေတဲ့အရေးကြောင့်နေလေဘင်းတစ်ဝိုက်မှာတိတိတာတာပေါ်လာတဲ့အရေးတေးသေးလေးတွေပြီးတော့လေဘင်းမှာကန့်လန့်ဖြတ်ထင်နေတဲ့ကျွန်တော်နဲ့စင်သူသကောဝါလက်ကျန်အမရောကျွန်တော်အာယုံထဲကအသက်30ရွယ်မမမေဆိုတဲ့မိန်းကလေးဟာအခုတော့အသက်50နီးနီးတီကြီးခံညားနေတဲ့အမျိုးသမီးတယောက်ဖြစ်နေပြီလုံးဝအသက်ကြီးမလာတာတော့သူ့ရဲ့မျက်လုံးတော့ဆူဆူတွေပဲကျွန်တော်နဲ့ပြောင်းမြန်လို့ပြောရမှာပေါ့လေမမမေရဲ့မျက်လုံးတွေကကျွန်တော်မျက်နှာကိုအကြံအကြီးစိုက်ကြည့်နေတယ်ကျွန်တော်လည်းဘာပြောရမှန်းမသိတာနဲ့ကြောင်ပြီးပြန်ကြည့်နေမိတယ်အဆိုးတွေကအကောင်ပေါ့မမမေကကျွန်တော်ရဲ့နုပြိုနေတဲ့မျက်နှာကိုကြည်ရင်မှတ်ချက်ချတယ်။ကျွန်တော်ဘာမှပြန်ပြောပဲမမမေကိုလှမ်းဖက်လိုက်တယ်။စိုးတက်လာတဲ့ရှိုက်တံကိုမျိုးချရင်အသက်ကိုမနှဲရှူနေရတယ်။ကျွန်တော်ရဲ့မှောင်မိုက်နေတဲ့ဘွားတွေကတခုတည်းသောအလင်အောင်နောက်ဆုံးမျောနေချက်မမမေကကျွန်တော်ဖရားတာကိုမယုံပဲငြိမ်နေတယ်။ပိုက်ထားတဲ့သူ့ရဲ့လက်တွေကိုမဖြည့်ဘူး။ကျွန်တော်ခမောင်းကိုလိုက်ရှာနေတာအယံကိုကြပြီးကျွန်တော်မမမေရဲ့ပခုံးပေါ်မှာမျက်နှာအပ်ပြီးပြောလိုက်ပါတယ်မမမေကကျွန်တော်ကိုအသားအရတွန်းထုတ်တယ်ကျွန်တော်လက်ဘဲမှာဆွဲထားတဲ့ဆွဲချိုးကိုကန်ကြည့်တယ်ပြီးတော့မှကျွန်တော်ပခုံးကိုအားပေးသလိုလက်နဲ့တစ်ချက်ပုတ်ပါတယ်ကျွန်တော်ခမောင်းကိုလိုက်ရှာနေတာကျွန်တော်ဒီစကားကိုပဲထပ်ပြောလာမိပါတယ်မမမေကခေါင်းငိနေခလန်လန်းမှာရှိတဲ့တင်းငုတ်တစ်ခုစီကိုရှောက်သွားပြီးထိုင်ချလိုက်တယ်တင်းငုတ်ဘေးမှာချထားတဲ့သူ့ရဲ့တရှိနဲ့ကြောပွေမမမေကကျွန်တော်ကိုလည်းသူ့ဘေးကကြောက်တုံးမှာလာထိုင်ဖို့လည်းရခေါ်ပါတယ်ကျွန်တော်ကြောက်တုံးပေါ်မှာထိုင်လိုက်ရင်စိတ်လှုပ်ရှားနေပြီးတုံနေတဲ့လက်တွေကိုဒူးနဲ့ညှက်ထားလိုက်တယ်ကဲပြောဘာဖြစ်တယ်လဲမမမေကမေးလာတယ်သူ့လေးတန်းကရမ်းဖြစ်ပြီးအထိုးခံလိုက်ရတဲ့သားတစ်ယောက်ကိုမေးလိုက်တဲ့မိခင်တစ်ယောက်ရဲ့လေးတန်းမျိုးအပြည့်တင်တာတော့ဝတ်စိတ်ပူတာကတဝက်ကျွန်တော်ခမားပြောသလိုထိန်းချုပ်ဖို့စူးစားပါတယ်တကယ်ပါဒါပေမဲ့ကျွန်တော်မခံနိုင်တော့ဘူးထင်တယ်ရှုံးတော့မယ်ထင်တယ်ကျွန်တော်မင်းခတ်တို့အတောက်ကိုပြင်းပြင်းရှူလိုက်စမ်းစိတ်ကိုအေးထားဘာဖြစ်သလဲမအားကိုတေချာပြောပြမမမေကသူ့ရဲ့လက်ဆွဲတော်လေးတန်းမမနဲ့အမိန်ပေးပါတယ်သူ့ရဲ့လေးတန်းအောင်မှာကျွန်တော်စိတ်တွေပြန်ငြိမ်သွားပါတယ်ရာရာကိုရင်ဆိုင်ဖို့အသင့်ဖြစ်နေတဲ့မမမေနေအောင်လဲလဲအောင်မှာမမမေရဲ့မျက်နှာကကျောင်းစိတ်ဇာမမရှိပဲမာကျော်တောက်ပါနေပါတယ်ကျွန်တော်ဖြစ်ချောင်းကုံစင်ကိုရှင်းပြလိုက်တယ်အနည်း20လုံးလုံးနပန်းလုံးနေခဲ့ရတဲ့အိမ်မဆိုတဲ့အိမ်မထက်ကကျွန်တော်တငယ်ချင်းတွေရဲ့အတန်နေပုံစံနေကျွန်တော်ကိုတေချောင်းကြံဖို့ဇက်တိုက်တိုက်သွင်းနေခဲ့တာတွေကျွန်တော်ဇကဝါကိုပြန်သွားဖို့ဖျားယောင်းသွေးဆောင်တာတွေပြောရင်ပြောရင်နဲ့ယနေ့မှအစာမကြေပိတ်ဆို့နေတဲ့အရာတွေကိုအံထုတ်လိုက်ရသလိုကျွန်တော်စိတ်တွေပေါ်ပါသွားပါတယ်ခန္ဓာကိုယ်ထဲမှာခိုအောင်နေတဲ့မကောင်းဆိုးဝါးကိုတော့မေးပြောင်းခြင်းတလို့ဖြစ်သွားတယ်ကျွန်တော်စကားဆုံးမှာ
မမမေကတက်ပြင်းချပါတယ်ဒါတွေဖြစ်မယ်ဆိုတာငါကြိုးသိရတာနဲ့နင့်ကိုလှုပ်ပေးလိုက်မိတာငါတောင်းပန်ပါတယ်မိခတ်တို့မမမေကပြောပါတယ်နင့်ကိုမြင်လိုက်တော့ငါပူနောင်နာရသွားတယ်ငါအဆုံးပေးလိုက်မိတဲ့စာမူးဝဲတစ်ခုကိုပြန်ပြေရတော့မလို့အဲ့ဒီလိုပဲအခုဘယ်လိုပြောရမလဲငါပြည့်ပြည့်အောင်မရှင်းလိုက်နိုင်တာဒါဆိုအခုရှင်းပြီတော့လေကျွန်တော်ခမောက်ကိုအနည်း20လုံးလုံးလိုက်ရှာနေခဲ့တာကျွန်တော်မခံနိုင်တော့ဘူးကြောက်လို့လည်းမဟုတ်ဘူးတောင်းဝဲမျိုးချင်းလို့လည်းမဟုတ်ဘူးကျွန်တော်ကိုယ်ထဲမှာလှိုက်စားနေတဲ့ဒီရာကိုကျွန်တော်မနိုင်တော့ဘူးကျွန်တော်တခုဖြစ်သွားခဲ့ရင်ဘယ်လိုလုပ်မလဲဒီဒရမကိုဘသူကတက်ပေးမှလဲခမောက်ပဲရှိတာနေနောက်ကျသွားပြီငါဘာမှမလုပ်ပေးနိုင်တော့ဘူးမမမေကပြောတယ်ဘလို့နောက်ကျသွားတာလဲဘာကိုပြောချင်တာလဲဘာလို့လဲမမမေကသူ့ဝတ်ထားတဲ့ကျင်းချက်ကိုချွတ်လိုက်တယ်သူ့ရဲ့လက်နှစ်ဖက်ကိုနေရောင်အောက်မှာထောင်ပြတယ်ခမားလက်ကရုပ်တွေဘဲရောက်သွားတာလဲကျွန်တော်မေးလိုက်ပါတယ်မမမေရဲ့လက်နှစ်ဖက်လုံးမှာအပြေးထိုးထားတဲ့နဂါးဂလုံးစုံတွဲမရှိတော့ဘူးဘယ်တော့ကဖျက်လိုက်တာလဲဘာလို့လဲပြောရမယ်ဆိုရင်အရှိကြီးပဲပြောပြပါဗျာပြောပါကျွန်တော်မှအချိန်နေသုံးမကုန်ရှိပါတယ်ဒီလောက်အကြာကြီးစောင့်ခဲ့ပြီးမှကျွန်တော်ကိုမေကွန်းအစ်စ်တွေထပ်မပေးပါနဲ့တော့တဲ့တဲ့ပြောပါတော့ကျွန်တော်ပြောလိုက်ပါတယ်ပြုတ်ချသွားတဲ့စိတ်ရက်ကဟိုးအောင်မှပြန်ကောက်မရတော့ဘူးနောက်ကျသွားပြီတယ်မမမေကဂျင်းချက်ကတ်ကိုပြန်ဝတ်တယ်ကျွန်တော်ကိုစိုက်ကြည့်တယ်စကောင်းဝါမာတော့ကငါနဲ့ကိုပြောခဲ့တယ်နင်မှတ်မိသလားဆိုတဲ့ຢာတွေရှိသလိုကောင်းတဲ့ຢာတွေလည်းရှိပါတယ်ဆိုတာလေမှတ်မိတယ်ခမားကကောင်းတဲ့ဘက်ကဟုတ်တယ်မို့လားငါတို့ရဲ့သွေးငါမျိုးရည်အသွေးကိုအရွေးခံခဲ့ရတယ်ဘယ်ຢာကရွေးတာလဲငါကမမေ့နဲ့ငါမသိဘူးကောင်းသောရေချက်တစ်ခုနဲ့ဒီလုံကောက်ကိုကယ်တင်ဖို့ဆိုပြီးရွေးခဲ့တဲ့အတွက်ငါရဲ့ဘိုးဘေးဘီပင်လက်ထက်ကလေးကဒီတာဝန်ကိုလက်ဆင့်ခံယူခဲ့တယ်အဲ့တော့ငါအမေရဲ့တာဝန်ကိုငါဆက်ထမ်းတယ်လို့ငါတာဝန်ကိုလည်းငါမျိုးဆက်စီလွှဲပြောင်းပေးဖို့လိုတယ်ခမားမျိုးဆက်ဆိုတာကဘာလဲခမားမှာတာသမီရှိလို့လားကျွန်တော်ကိုမေကွန်းကိုတော့မယုံနိုင်အောင်ဖြစ်သွားပါတယ်။ဒါပေမဲ့ငါအဲ့တာဝန်ကိုလွှဲပြောင်းမပေးနိုင်ခဲ့ဘူး။မမမေကပြောရင်ကောင်းကင်ကိုမော်ကြည့်တယ်။သူ့မျက်လုံးတွေကခက်ထန်တင်မာနေတယ်။ခမည်းမသားသမီးမရှိတာလား။ဘာကိုပြောချင်တာလဲ။သားသမီးမရတော့ဘာဖြစ်တယ်လဲ။ခမည်းအလုံးနဲ့ကလေးတွဲလောင်းတဲ့ဘလို့အဆင်ပြေမလဲ။ဟုတ်တယ်မို့လား။ကျွန်တော်ပြောလိုက်ပါတယ်။မမမေရဲ့မျက်လုံးကကျွန်တော်စီကိုပြန်ရလာတယ်။အမြဲတောင်းပန်နေတဲ့မျိုးလုံးတွေအယောင်နဲ့နဲ့မှိန်သွားသလိုဝိကျသွားပါတယ်။ငါလည်းအဲ့လိုပဲစဉ်းစားခဲ့တာပဲ။ငါလုံနေရတဲ့လုံတွေနဲ့ဒီလောကထဲကိုနောက်ထပ်လူတစ်ယောက်ခေါ်လာဖို့ဘယ်ဖြစ်နိုင်မလဲ။ဒါပေမဲ့ကံတရားဆိုတာကြုံမှန်းလို့မရဘူးမင်ခတ်တို့။ချဲရမဲ့သူတွေ့လာတဲ့အခါလူဆိုတာဇောလုံးကန်းတော့တာပဲ။ခမည်းမှချစ်သူရှိတယ်ဟုတ်လား။ကျွန်တော်မယုံနိုင်သလိုမေးလိုက်ပြီးမှအာနာမိသွားပါတယ်။မမမေရဲ့အသက်30လုံးကပုံစံအခုပုံစံဘလို့ပဲကြည်ကြည်ဒီမျိုးသမီးဟာဆွဲဆောင်မှုအပြည့်နဲ့ပဲချစ်သူရှိတာပါဆန်တယ်ငါတို့စီမှာစည်းကမ်းတစ်ခုရှိတယ်ကိုမျိုးဆက်အသက်16နှစ်ပြည့်တဲ့အခါကို့တာဝန်ကိုသူ့ပကုံးပေါ်လွှဲပေးရမယ်ဆိုတဲ့ကိစ္စငါမေတော့ကလည်းငါအသက်16နှစ်ပြည့်တဲ့အချိန်မှာသူ့တာဝန်တွေကိုငါကိုလွှဲပေးခဲ့တယ်မမမေကပြောရင်းနဲ့ပဲသူ့လက်မောင်းကစေးမိန်ကြောင်နေရှိခဲ့ဘူးတဲ့နေရာကိုလက်နဲ့ပေါ်လိုက်တယ်။ငါကိုယ်တိုင်လည်းငါသမီးမမမေပြောရင်းတဲ့စကားကိုစက်မပြောနိုင်တော့သလိုရက်လိုက်ပါတယ်။သမီးဟုတ်လား။ဒီလောကထဲကိုငါကလေးကိုငါဘလို့ဆွဲတယ်မလဲမင်ခတ်တို့။စကားတုံးကနေမြင်ခဲ့ရတာတည်းဟာတကယ်တည်ထားတာတည်းနဲ့ရှင်းလိုက်ရင်ကစားစရာတာတာပဲရှိုံမယ်။ဗဇက်နဲ့ထုတ်ပြောလို့မရတော့ဆိုးတဲ့အရာတွေဒီလောကမှာအများကြီးပဲ။ငါဘလို့သူ့ကိုဆွဲခေါ်မလဲ။ခမားသမီးကဘယ်မှာလဲကျွန်တော်မေးလိုက်တယ်မမမေရဲ့သမီးတယ်ကျွန်တော်ယုံရခန့်နေပေမဲ့ရုတ်တရက်ပြောင်းသွားတဲ့မမမေရဲ့မျက်နှာနဲ့မျက်လုံးတွေကိုကြည့်လိုက်တာနဲ့သူအမှန်ကိုပြောနေတယ်ဆိုတာသိတာလွန်နေပါတယ်သူကသူ့ဘာသာသူဘဝကိုဆက်ရှောက်နေပါပြီငါမရှိတဲ့ငါမလိုတဲ့ငါ့ကိုမသိတဲ့ဘဝမှာသူ့ဘာသာသူပြောနေပြီမမမေကပြောရင်ခေါင်းငုံငုံပြီးမြေကြီးပေါ်ကတရွတ်ချောက်တွေကိုကြည်နေတယ်။ဒေါ်ရက်ကိုသုံးဝင်လာတဲ့လေထဲမှာတရွတ်ချောက်တချို့လွင့်ပါသွားတယ်။တရွတ်ဆိုတဲ့ကလည်းမြေကြီးပေါ်မှာဆက်ကပ်ပြီးကျန်နေခဲ့ပါတယ်။
မမမေကတရွက်တကိုခြေအောင်နဲ့ဖိချေလိုက်တယ်။သူ့အသက်18နှစ်ပြည့်တဲ့နေ့မှာသူနဲ့ငါကမိုင်ပေါင်းများစွာဝင်နေပြီ။ငါမျက်နှာကိုသူမြင်အောင်မမြင်ဘူး။အဲ့ဒါနဲ့ခမားလက်မှာငကားရုပ်တွေမရှိတော့တာနဲ့ဘလို့ပတ်သက်တယ်လဲ။မင်းကတူအရာရာတိုင်းမှာအပေးယူရှိတယ်။ဒီတာဝန်ကိုထမ်းဆောင်ဖို့ဂရီပေးထားတဲ့အတွက်ငါ့ကိုသူတို့ကမမမေးပြောရင်နဲ့ကောင်းကင်ဘုံကိုမော်ကြည့်ပြန်တယ်။သူတို့ကပေးထားတဲ့ຢာတွေငါဂရီမတီတဲ့အခါပြန်ယူသွားကြပြီ။ကျွန်တော်ဟာအချင်းတော်တော်ကြကြတိတ်ဆိတ်သွားပါတယ်။မမမေးပြောတဲ့စကားတွေကိုခေါင်းထဲမှာအတိတ်ပဲဖွင့်ဖို့ကြိုးစားတယ်။တော်တော်လေးကြာမှဒါဆိုခမတာမန်လူတယောက်ပြန်ဖြစ်သွားပြီပေါ့။ကျွန်တော်မေးလိုက်ပါတယ်။မမမေးကပြုံးပြီးခေါင်းညင်နေတယ်။တခါမှမမြင်ဘူးတဲ့သူ့ရဲ့အပြုံးကိုငေးကြည့်ရင်ကျွန်တော်မျောလင်းချက်သေးအကုန်ကြာခွဲပြီးတစားစီဖြစ်သွားပါတယ်ဒါဆိုခမားဒီမှာဘာလုပ်နေတာလဲရရင်မြတ်ကြီးစီကိုလှမ်းကြည့်ရင်ကျွန်တော်မေးလိုက်တယ်ငကားနေကရုံးနေရှိမှငါဒီလောက်ကိုလှုပ်လို့ရတာမဟုတ်ဘူးမမမေးရဲ့လေးတန်းချက်ချင်းပြန်မာသွားတယ်သူတို့အကူကြီးတွေဘာမှလူတွေကိုကယ်တင်လို့ရတာမဟုတ်ဘူးဒါလည်းမရှိပဲငါဘာသာငါဆက်လုပ်နေတာဘယ်နည်းရှိပြီလဲငါမသေးသေးဘူးအကောင်းတိုင်းရှိသေးတယ်မမမေးစကားတွေကကျွန်တော်ကိုပြောနေတာလားကောင်းငယ်မှာရှိတဲ့အရာတစ်ခုကိုတိုင်းတယ်ပြောဆိုနေတာလားကျွန်တော်မသေးကြဘူးသူ့မျက်လုံးတွေကကျွန်တော်စီမံမရှိပဲအပေါ်ကိုပဲမော်ကြည့်နေတယ်ကျွန်တော်ပြဿနာကိုရောစကားဝါကိစ္စကိုရောဘယ်လိုလုပ်ရမလဲအဲ့အတွက်တော့ငါစိတ်မကောင်းမှုမင်ခတ်တို့ငါဘာမှလုံးမပေးနိုင်ဘူးထောင်းကနေထွက်သွားတဲ့ဒေါသနဲ့အတူကျွန်တော်ထိုင်နေရကနေထားရလိုက်ပါတယ်။ခမရတော်တော်တက်တည်မရှိတာပဲကျွန်တော်ပြောလိုက်တယ်။ဘာပြောလဲ။ဟုတ်တယ်။ခမရကျွန်တော်ကိုကြတော့တက်တည်မရှိတဲ့ကောင်းဆိုပြီးပြောချင်တယ်လို့ပြောခဲ့တယ်။ဒီမကောင်းစွာကိုကျွန်တော်ကိုယ်ထဲမှာအနည်း20လုံးလုံးပိတ်လောင်ထားခဲ့တယ်။အခုကျွန်တော်ကိုရခဲ့ရမယ့်ဖြစ်နေလို့ခမရကိုလာကူညီတောင်းတော့ခမရရဲ့အကြောင်းပြချက်ကဘာလဲ။ခမရတာဝန်ကိုခြေပုံထမ်းဆောင်ရမှာကြောက်လို့ထွက်ပြေးနေတာလား။ကိုကလေးကိုတော့မျက်နှာမပြရတဲ့အမေဒါကတကယ်ကြောက်တတ်တဲ့သူတရေဘောကြောင်တဲ့သူမမမေရဲ့ကိုလုံးကျွန်တော်ရှိကိုဆွေကနေရောက်လာတယ်။ငကားတွေကလုံးတွေမရှိတော့ပေမဲ့သူ့ရဲ့လှုပ်ရှားမှုကအသက်50နဲ့မလိုက်ဖောက်အောင်မြန်ဆန်လုပ်နေတယ်။ကျွန်တော်နှာခေါင်းတဲ့တဲ့ကိုကြားလာတဲ့သူ့လက်သေးကလည်းမြင်းကန်လိုက်သလိုပေါက်ကွဲရအပြင်းနဲ့ကျွန်တော်ပလက်လန်လဲကျသွားတယ်။စိုးစိစိဖြစ်နေတဲ့မြေကြီးနဲ့ထိပ်ပြီးကျောပင်တစ်ခုလုံးအေးကနေဖြစ်သွားတယ်။မမမေရဲ့ကိုခနာကကျွန်တော်အပေါ်မှာမိုးထားပါတယ်။တစ်ချက်ပြီးတစ်ချက်ကြားလာတဲ့လက်သေးချက်တွေအောက်မှာကျွန်တော်မျက်နှာတစ်ခုလုံးထူပူသွားတယ်။နားတွေဥသွားတယ်။လက်သေးတစ်လုံးကကျွန်တော်မေးိုးတက်ကိုခွက်ကနေပင့်ထုတ်လိုက်တယ်။ကျွန်တော်ပဝင့်ခြင်းတလောကလုံးအမောင်းအတိကြာသွားပါတယ်။